Bagel Coffee Set Auto Machine 330ကျော်ကိုတောင်ကြီးကနေပြီးတော့300ကျော်မှားလဲမိတဲ့အကိုကြီးဆက်ပါဆိုတော့အကိုကြီးနော်ကျွန်တော်ချက်ချင်းပြန်လဲပေးလိုက်တယ် Okay ဆိုတော့အကိုကြီးဆက်ကိုလည်းတတိတကျွန်တော်စစ်ဆေးပေးလိုက်ပါတယ်ကျွန်တော်ကိုယ်တိုင်ပဲဒါကတော့ကျွန်တော်လက်ဆောင်ပေးတဲ့ Prato ရဲ့အမိုက်စား3သိန်းကျော်တဲ့မီးဘူးတစ်လုံးနဲ့လက်ဆောင်ပေးလိုက်ပါတယ်ဆိုတော့ပါကင်တစ်လုံးဖွင့်ပြီးတော့အနာစားကျွန်တော်စစ်ပေးမယ်ပါဝါတွေကျွန်တော်စမ်းပေးမယ်ခင်ဗျပြီးသွားရင်ဒါတွေကိုကျွန်တော်ရေးမစိုးအောင်လို့ plastic တွေလည်းအကုန်ပတ်ပြီးတော့ကျွန်တော်တို့ဒီနေ့ gate သွားချပေးလိုက်မှာဖြစ်ပါတယ်အကိုကြီးကိုကြည်စိုးခင်ဗျာ Okay ဖောက်စစ်ရအောင်ကျွန်တော်တို့လေဒီ Randy Cut တွေ voucher တွေကိုဒီ parking ဘူးထဲမှာတေချာစာရီကလေးနဲ့ထည့်ပေးလိုက်ပါမယ်ခင်ဗျသူ့ရဲ့ manual ပုတ်တွေသူ့ရဲ့ power ကျိုးတွေ coffee ခွက်တွေပြီးရင်တန်ရှင်းလုံးမဲ့ brush တွေပါမယ်ပြီးတော့ရှင် no ခေါင်းတွေပါပြီးရင်ဖွင့်အောင်လို့အခေါင်းလေးလည်းပါပါတယ်ခင်ဗျဒီဘူးထဲမှာကကျွန်တော်တို့နို့ဘူးပါခင်ဗျာနွားနို့ထည့်ဖို့ဘူးဒီဘူးထဲမှာရှိပါတယ်ပါဝါလေးစမ်းပေးလိုက်ပါမယ်အကိုကြီးအလုံးမှာအပိန်ချိုက်အနာစာတွေလည်းအကုန်စစ်ပေးလိုက်ပါမယ်ခင်ဗျာဒါကွန်တိန်နာခွက်ပါမယ်ပြီးရင်ဒီလိုမျိုး coffee ကြိတ်တဲ့ဟာပါမယ်ဒါကကျွန်တော်တို့ဖြုတ်ပြီးတန်ရှင်းလုပ်လို့ရအောင်သူက slide တွေနဲ့ပေးထားတော်တော်လေးအဆင်ပြေပါတယ်ဒီဘောကကျတော့ sticker လေးတွေ့ရပါတယ်ဗျာအဲ့ဒါလေးကိုခဏကျွန်တော်တို့ Okay ဒီဘောတစ်ချက်လောက်လာပြရေးပါမီးတို့ကသူအောက်ကအဲ့လိုမျိုးထိုးပေးရတာနော်ဖေးမှာသူကမီးတို့ပေါက်ကဒါ coffee စီထည့်ဖို့ပါခင်ဗျဒါ coffee စီထည့်ဖို့ဒီရှေ့ကကျတော့ coffee အမှုတ် coffee မုတ်ဆိုလို့ရှိရင်ပါဖွင့်ပြီးလို့ရှိရင်တစ်ခွက်စာကိုတစ်ခွက်ပဲထည့်ရမယ်တစ်ခွက်ချင်းစီသူကဖြောမှာဖြစ်ပါတယ်ဒီထဲမှာအများကြီးထည့်လို့မရပါဘူးဒါ coffee စီကတော့ storage လုပ်ထားလို့ရပါတယ်ဒီပေါ်မှာကတော့ကျွန်တော်တို့ခွက်တွေပိုးတတ်တဲ့ stevia တစ်ခုပါပါတယ်ဒီနောက်မှာကတော့ရေဘူးပါမယ်ခင်ဗျဒါရေဘူးပါမယ်ခင်ဗျတကယ်လို့ကျွန်တော်ရေထည့်ပြီးတော့ဖြုံမပြတော့ဘူးပါကင်ထဲမှာရေတွေစိုးကုန်မှာစိုးလို့ပါလူချင်းမင်းအိမ်အောင်တော့မှာပဲကျွန်တော်တို့ရေထည့်ပြီး coffee ထည့်ပြီးဖြုံလို့ရမှာဖြစ်ပါတယ်โอเคဒါဆိုဆက်ကိုစဖွင့်ပါပြီဒါဆိုရင်ကျွန်တော်တို့ဆက်မှာ cleaning လုပ်နေတဲ့အတန်မှာဒါဆိုရင်အခုဒီမှာသူ့ရဲ့ display တွေပေါ်လာပါပြီခင်ဗျာဒါဆိုရင် power ရပါပြီအဲ့တော့ကျွန်တော်တို့ရေထည့်မယ် note ထည့်မယ်ပြီးသွားရင် coffee တွေထည့်မှ channel process တွေဆက်လုပ်လို့ရမှာဖြစ်ပါတယ်အခုတော့ကျွန်တော်အခုနေပုံးမှာဖြစ်တဲ့ကြောင်ဖော်ပြလို့တော့မရဘူးအထဲထဲမှာ storage ရေတွေဝင်သွားပြီဆိုရင်ဆက်လောင်သွားမှာဆိုလို့ပါเนาะအိမ်ရောက်တော့မှကျွန်တော်တို့ဆက်ပြီးတော့ဖြော်လို့ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်အကိုကြီးဒါက note ထည့် note ဘူးတက်ဖို့အပေါက်ပါခင်ဗျဒါ note ဘူးတက်ဖို့အပေါက်ပါရပါပြီအကိုကြီးရဲ့ပစ္စည်းတွေရေးဆိုမှာဆိုလို့အခုလိုမျိုးတေချာကျွန်တော်ထုတ်ပိုးပေးလိုက်တယ်နော်โอเคဒီမှာ plastic နဲ့လည်းတေချာထုတ်ပိုးလိုက်တယ်ဒီပါကင်းကနှစ်ထပ်တော့ကိုအထက်ထဲမှာအတွင်းထပ်ထပ်ရှိသေးတယ်ကျေးဇူးတင်ပါတယ်အကိုကြီး